ချင်းရေးဆက်တီဆိုယုံမြမကပကြီးကားပေါင်းများစွာကိုလည်းရေးဆွဲခဲ့သူတဦးဖြစ်ပြီးဆွေဆောင်ရအမှုပညာရှင်တဦးလို့ပြည်သက်တွေသတ်မှတ်ထားတဲ့အဆိုတော်ခင်ဝမ်းရဲ့ကွယ်လွန်ခြင်း18နှစ်ပြည့်အထိမ်းအမှတ်ပွဲအဖြစ်ရခင်ခရမ်းမြာရှိအင်းအားကံပေါင်းပေါ်မှာအလွမ်းမြေတချင်းတွေတီဆိုခဲ့ကြပါတယ်ဒီကနေ့မှာတော့အဆိုတော်ခင်ဝမ်းရဲ့အမှုပညာမိတ်ဆွေတွေအတိုင်းဝိုင်းတွေတငယ်ချင်းတွေကအဆိုတော်ခင်ဝမ်းကွယ်လွန်ခြင်း18နှစ်ပြည့်အထိမ်းအမှတ်အဖြစ်ခင်ဝမ်းရဲ့တချင်း18ပုဒ်ကိုတီဆိုခဲ့ကြပါတယ်ရဲ့တငယ်ချင်းလည်းဖြစ်ခဲ့သလိုအမှုပညာလောကမှာလည်းစိတ်တူကိုယ်တူတွဲလောက်ကန်ခဲ့ကြပြီးတကောတစိတ်ဖြစ်ခဲ့တယ်လို့ဆိုလာသူကကိုရီးယားလွယ်မှာကျွန်တော်ငါတော့တကယ်တည်ရပါတယ်ကျွန်တော်ငယ်တငယ်နဲ့ဖြစ်ခဲ့တဲ့ဒီလောကမှာလည်းအမှုပညာလောကမှာလည်းကျွန်တော်တို့စိတ်တူကိုယ်တူတွဲခဲ့ကြတယ်ပေါ့အချိန်ကကျွန်တော်တို့ကိုတယောက်နဲ့တယောက်ဆောင်းလျှောက်တူညီတယ်တယောက်ပေါ်မှာဆရာလူကမအနိုင်ယူနေတဲ့စိတ်မျိုးရှိတယောက်တယောက်ကူညီနေတဲ့စိတ်နဲ့ပဲကျွန်တော်ပေါင်းရတယ်ဆိုတော့ကျွန်တော်ကတကယ်ချင်းတဲ့ကျွန်တော်နှစ်ခုတစ်စိတ်ပုံစံမျိုးတွေပေါ်ကကျွန်တော်မှအားကြီးပေါ်ပေါ်ခဲ့ပါတယ်နှစ်ခုတစ်စိတ်ဆိုတော့ကျွန်တော်ဉာဏ်ကြီးကြီးပေါ်ပါစေပါဘုရားရှာကိုကင်ဝမ်ပွဲမှာတချင်း18ပုတ်ဆိုတာကိုအမှတ်တရဖြစ်သလိုအတူတူနေခဲ့တာတွေအားလုံးကအမှတ်တရတွေအဖြစ်ရှိနေတယ်လို့ကိုနေဝင်းကပြောပါတယ်ကိုဝမ်ပွဲက18နဲ့ဆိုပြီးတော့ချင်း18ပုတ်ဆိုတာပေါ့လေအဲ့ဒါကပဲအမှတ်တရဒီနေ့ကျွန်တော်နဲ့အတူနေခဲ့ငယ်အမှတ်ရတာတွေကအများကြီးရှိတာပေါ့ပြန်ပြီးတော့ဒီရှိတော့ရဲ့ရှင်လေးတွေရှိနေတယ်ဆိုပြီးတော့ပြန်ပြန်ဝင်တာကျင်းနေတာပြည်မြို့သားဖြစ်တဲ့ဆိုတော့ခင်ဝမ်းရဲ့နှစ်ပတ်လည်ကွယ်လွန်ခြင်းအထိမ်းအမှတ်ပွဲတွေကိုပြည်မြို့မှာပုံမှန်ပြုလုပ်ခဲ့ပေမဲ့ဒီနှစ်မှာတော့အဆိုတော်ခင်ဝမ်းနဲ့သူ့ရဲ့အပေါင်းအသင်းတွေအတွက်အမှတ်တရများစွာရှိခဲ့တဲ့ခရမ်းမြဆောင်ရဲ့ရှေ့အင်းအားကံပေါ်မှာပြုလုပ်ခဲ့တာဖြစ်ပါတယ်။ပကြီးလဲဆွဲလေးရှိပြီးဂီတနဲ့ပတ်သက်ပြီးတချင်းရေးဆက်သည်ဆိုတာအပြင်အသီးပိုင်းမှာရတဲ့အဆိုတော်ခင်ဝမ်းလိုလူပညာရှင်မျိုးရှားပါပြီးခင်ဝမ်းကခင်ဝမ်းဖြစ်ဆက်ရှိနေမယ်လို့ဒီချစ်မျိုးကပြောပါတယ်။ဘောဘောဘောပြောလို့ဘောဘေးရင်တပါတော့မဟုတ်ဘူးလေ။ဘယ်လိုဘောပြောရမလဲ။ဒါနဲ့ပေါ်နေပေါ်ဘောဒါရှားတယ်ဆိုတာလုံးရတယ်။ဒီလိုဒီလိုဆယ်စုံရဖို့ဆိုတာပြီးတော့ရှားတာပေါ့ဗျာ။ပေါ်နေပေါ်မှာပေါ့။အဲ့ဒါအတူနဲ့တော်တဲ့လူလည်းပေါ်နေပေါ်လာမှာပေါ့။ဘို့တော့ကိုခင်ကကိုခင်ကကိုခင်ကတူတဲ့ပုံစံတော့ဖြစ်တာပေါ့။ပုံစံထူးနေတော့ဖြစ်တာမယ်။အဲ့ဒါအခုကိုခင်ကဆိုတာသူ့ရဲ့အနေထားသူ့ရဲ့ဟိုအရေးချင်းနဲ့ဟာသူ့ကသူ့ရဲ့ကိုခင်ကဆိုဖြစ်တာပေါ့။